ကျေးဇူးတော်ရှင်နာရတံဃာမနာကဒုတိယဥဒ္ဓလွတ်လင်စီရတော်ကျေးဇူးတော်ရှင်ရှမ်းပြည်နယ်တံဃာနာကဥဒ္ဓဆရာတော်ဖရာရှမ်းပြည်နယ်တံဃာဘွဲ့ချုပ်ဒုတိယဥဒ္ဓခွန်ဟင်းဆရာတော်ဖရာနောက်ပြီးတော့ရွှေစင်တိပိတကဆရာတော်ဖရန္ဒကန္ဓမာလလင်္ကာရဆရာတော်ဖရာအမှုရှိတဲ့တံဃာတော်ရှင်တို့မြတ်များဖျားပြီတော့ခွင့်ထောင်ပါတယ်ဖျားတကယ်တော့မိုက်တော့ဘုံဘုံပြောချင်တာတော့မွေးနေ့လောက်တယ်ဆိုတော့သူကမေမေလျော့လျော့နေတဲ့လူတွေအတွက်သူကပြောစရာကောင်းတယ်ဟုတ်တတိဝိရိယနဲ့နေတဲ့ပုဂ္ဂိုလ်အတွက်ကသူက emotion management training မရှိဘူးဆိုရင်စိတ်တက်ကြစရာကောင်းတယ်။ဘာဖြစ်ဆိုဆိုအသက်ကြီးတာကိုကြောတာ။အသက်ကြီးလာတနေ့ထက်ပို့ပြီးတော့အသက်ကြီးလာအသက်ကြီးလာဆိုတာကဟိုဒီလူလောကအိမ်ထဲမှာနေဖို့အတွက်အချိန်နည်းလာတယ်ဆိုလို့ပြောတာ။အဲ့တော့ you're not going to celebrate this ဒါကိုအချိန်နည်းလာတယ်ဆိုတဲ့ဟာကိုဘယ်သူမှ celebrate မလုပ်ပါဘူး။တတိဝိရိယနဲ့ရှိတဲ့ပုဂ္ဂိုလ်လေ။ဒါဖြင့်ဟေ့ဘုံမွေးနေ့လုပ်တယ်ဘုံမဟိုမမိတလောက်မိသားစုကမိသားစုထဲမှာဘုံတပားတယ်ပဲမွေးနေ့လုပ်တယ်ခွာဖိုးကြီးလည်းဖြစ်နေရောတခါတယ်ဒီမိခွန်းတော့ခရဏဖြည့်ရတယ်အဲ့တော့ဟိုဒါကတော့ဗုဒ္ဓအတွေးခေါ်ရဲ့နောက်ပြီးတော့နောက်ပိုင်းပညာရှင်တွေတွေးခေါ်နေပြောရရင်ဗုဒ္ဓတွေးခေါ်နေတဲ့အရောနံပါတ်1ကယေရှုဆက်အလူလုတ်ပြီးတော့မိဘတွေဆရာသမားတွေယေရှုဆက်တို့ကြောင့်ကိုယ့်ရဲ့ဘဝဒီနေသားမျိုးရောက်လာတယ်အဲကြောင့်တို့ကိုဟိုယေရှုဆက်ဖို့အတွက်ဒါမွေးနေ့ကိုရွေးလိုက်တာဒီလင်္ကာနိုင်ငံမှာဆိုရင်ဘုန်းကြီးတွေကတကယ်လို့မွေးနေ့လို့ရင်လူတွေအယံကဲ့မွေးနေ့စားသူတို့ကြတော့ဘာနေ့လို့ရုံးဆိုတော့ယဟန်ခံတဲ့နေ့ celebrate လို့ပြန် celebration တော့ရှိနေတာပဲ။ဟောဗုဒ္ဓအတွေ့ခေါ်နေ့နဲ့ဆိုရင်တော့မွေးနေ့ရောက်တဲ့အခါမှာဟိုဘောဘုံတို့ဖလို reflection လုပ်တင်တာလူပွားမှာကိုဘလောက်အသက်ရှည်ရဆိုတာအရေးမပါဘူး။အရေးပါတာလူပွားမှာကိုပါလုတ်သွားတယ်ဆိုတာဒါပဲအရေးပါ။ဒီဟာဘယ်အောက်ဆွဲကဆရာကြီးတယောက်ကဘာပြောဆိုတော့လူကြီးတွေတမရပဲဖြစ်ဖြစ်ဝန်ကြီးချုပ်ပဲဖြစ်ဖြစ်သူအသက်ဘလောက်ရှည်ဆိုတာပြည်သူတွေမမှတ်မိပါဘူး။ပြည်သူတွေမှတ်မိတာကတော့သူလူကြီးဘယ်နှစ်နှစ်လောက်သွားတယ်လူကြီးလောက်သွားတဲ့နှစ်တွင်းမှလည်းပဲတမနာ၄နှစ်လား၆နှစ်လားဝန်ကြီးချုပ်၅နှစ်လားသူလောက်သွားတဲ့အချိန်တွင်းမှအများအတွက်ဘာတွေလောက်သွားတယ်ဆိုတာအဲ့ဒီဟာလေးကိုပဲမမေ့ကြတယ်ဆိုလိုတာကဘုန်းတော်မှာဘလောက်နေရတယ်ဆိုတာဘလောက်နှစ်ပေါင်းဘလောက်နေရတယ်ဆိုတာထက်ကိုနေရတဲ့နှစ်တွင်းမှာလူလောကကြီးကိုဘာတွေအကျိုးပြုသွားတယ်ဆိုတာဒါပဲအရေးကြီးပါတယ်နော်မြတ်စွာဘုရားကတော့အဲ့ဒါမျိုးလည်းပဲဆုံးမှာတယ်အဲ့ဒီထက်ပိုပြီးတော့ထိမိတဲ့အရာတစ်ခုကတော့ဘာမင်းရှိအောင်ဆိုတော့IQ EQ နဲ့ပတ်သက်တာပေါ့ဒီအသိဉာဏ်နဲ့ပတ်သက်တာလူလောကကြီးအနေနဲ့ကြောင်းလဲနေတယ်ကိုယ်ကပြောင်းလဲခြင်းနဲ့သူပြောင်းလဲတယ်မပြောင်းလဲခြင်းနဲ့ပဲသူကပြောင်းလဲတယ်ခန္ဓာကိုယ်ကလည်းပြောင်းလဲတယ်စိတ်ကလည်းပြောင်းလဲတယ်ပဝန်းကျင်တဘောကလည်းပြောင်းလဲတယ်အဲ့ဒီပြောင်းလဲတဲ့လောကကြီးထဲမှာနေပြီးတော့ပြောင်းလဲမှုကိုနားမလည်ရင်ပြောင်းလဲမှုကိုလက်မခံရင်တဲ့ဘဝတန်ဖိုးမရှိပါဘူးအဲ့ပြောင်းလဲမှုကိုပါဠိလိုအနိစ္စလို့ခေါ်တယ်တခါတခါဒီရိတ်တာမှာကျတော့အဖြစ်ပြက်လို့
ဖြစ်ပြီးတော့ပြက်တယ်ပေါ့ဒီပြောင်းလဲမှုရဲ့ aspect တစ်ခုရှုထောင့်တစ်ခုဖြစ်တာနဲ့ပြက်တယ်ဒီနေရာမှာဗုဒ္ဓတရားတော်သင်ပေးတာဥပမာကံတရားတို့ပြိနောက်ဖုံးတို့မနေ့ရက်ဓမ္မနေ့ရက်ဒီမှာ conference လုပ်တဲ့ပြိဇာသမုပ္ပါဒ်တို့ဆိုတာဘာသင်ပေးတာတော့ဒီပြောင်းလဲတဲ့အထက်မှာကောင်းတဲ့ဘက်ကိုပြောင်းလဲအောင်ကိုယ်မှာ choice ရှိတယ်အဲ့ choice တွေကိုယ့်လက်ထက်မှာရှိတယ်ဗုဒ္ဓမဖို့ခင်အိန္ဒိယနိုင်ငံမှာ pre buddhist thought မှာကြတော့ဥပမာပြမနာဝါဒတို့ brahmanism သူတို့ကြတော့အစစအရာရာ transcendent ပြမာကြီးရဲ့လက်ထက်မှာရှိတယ် the choice is not in your hand အခုတော့မှဗုဒ္ဓဘာသာမဟုတ်တဲ့တခြားဒီ Abrahamic religion တွေနေနေဆိုသူတို့အဲ့လိုပဲ final choice ကနောက်ဆုံးရွေးချယ်မှုကဘုရားတခင်လက်ထက်မှာရှိတယ်မြတ်စွာဘုရားကဗုဒ္ဓကတော့မဟုတ်ဘူးprinciple ရလူသားတွေလက်ထက်မှာရွေးချယ်နိုင်စွာရွေးချယ်နိုင်ခွင့်ရှိတယ်။ဒါပေမဲ့တကယ်ရွေးချယ်နိုင်တဲ့ပုဂ္ဂိုလ်ကြတော့ဘယ်သူတုံးဆိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တဲ့။ဗုဒ္ဓဆိုအသိဉာဏ်ရှိတာကိုပြောတာ။အသိဉာဏ်ရှိအောင်ဘာတွေသင်ပြန်ဆိုဒီလိုအလုပ်လုပ်ရင်ဒီလိုဆိုးကျိုးထွက်လာတယ်။ဒီလိုအလုပ်လုပ်ရင်ဒီလိုကောင်းကျိုးထွက်လာတယ်။ cause and effectအဲ့ဒီ cause and effect အကြောင်းနဲ့အကျိုးကိုရှင်းပြရဲဝါဒအဲ့ဒါကံလို့လည်းခေါ်တယ်ကမ္မဝါဒလို့လည်းခေါ်တယ်ပရိစ္ဆာသမုပ္ပါဒ်လည်းဒါပဲရှင်းပြတယ်ပဋ္ဌာန်းတရားတော်လည်းပဲဒါပဲရှင်းပြအကြောင်းအကျိုးရှင်းပြတာပေါ့ philosophy မှာတော့ causality ခေါ်တာပေါ့ဟမ်အဲ့တော့မွေးနေ့မှာဥပမာဘုမုံရဲ့ကလျာဏမေတ္တာရွှေစင်တိပိကဆရာတော်ဆုံးမှာတကူတွေကမွေးနေ့ကြွလာမွေးနေ့ဆိုရင်ဆရာတော်ကသူ့မွေးနေ့ဆိုရင်သူကမျက်စိတွေသွားကုပေးတယ်သွားခွဲတယ်ဟောမြင်းကြံဘက်မှာဆိုတော့ဆရာတော်မြင်းကြံဘက်မှာသွားလုတ်တယ်အဲဘမုံမွေးနေ့မှာဘမုံကဘာရွေးပြီးတော့လုတ်တော့ဆိုမနေ့ရက်ဓမြန်နေ့ရက်အဲတကားပညာရှင်၁၇နိုင်ငံလာပြီးတော့ပရိသတ်သမုပ္ပါဒ်အကြောင်းပေးပါဖတ်တယ်စာရန်ဖတ်တယ်ဆက်တခုဖတ်တယ်ဆက်တခုဖတ်တယ်ခါဓမ္မတာကိစ္စရွေးလိုက်ရမယ်မင်္ဂလာတစ်ပါးရွေးလိုက်ရမယ်မင်္ဂလာကကိုယ့်အကိုလှုပ်ယူရတာဘုရားဘာသာထဲမှာကသူများကပေးတဲ့သူများကိုယ့်လက်ထဲကိုထည့်ပေးတဲ့မင်္ဂလာမဟုတ်ဘူးမနေ့ကကျေးဇူးတော်ရှင်မိုက်ဖုန်းဆရာတော်ဘုရားမေးတယ်လေတရားယူမလားပတိတို့လက်ဖွဲ့အဲလက်ဆောင်နေယူမလားဆရာတော်မေးတယ်အပြင်ကပြည်စီနောက်တစ်ခါကဆရာတော်ပြောတယ်လေလေဆွဲမှာဆွဲထားတဲ့ပတိကပြတ်တောင်ပြတ်နေပြီကိလေသာတစ်ခုမှမပြတ်သေးဘူးဒါခဏခဏပြောတယ်ဆိုတာကဒီအပြင်မှာရှိတဲ့ဒီ ritual တွေဒီပြည်စီတွေကသူက education တစ်ခုပေါ့ education တစ်ခုဖုံးဖုံးတို့ထံသင်ပေးတယ်သူမပါရင်လည်းလူတချို့ကဘယ်နေစမှမသိဘူးတရားကိုတွေးဖို့အတွက်ဒါပေမဲ့အရေးကြီးတာကဗုဒ္ဓတရားတော်ကသင်ပေးတာက mind training စိတ်ကိုလေ့ကျင့်ပေးတယ်ဥပမာဒီနေ့ဘုန်းဘုန်းတို့စေတီတဲတယ်ဒီစေတီကမြေပေါ်မှာရှိတဲ့စေတီပါနော်ဗုဒ္ဓနုဒ္ဓရီတွေပါရင်လာပြီးတော့စီတည်တဲ့အချိန်မှာနမ့်လန်ဆရာတော်ဥဆောင်တဲ့တန်ဃာတွေရောတက္ကရာတွေရောအဲ့ဒီမှာမြေပေါ်မှာရှိတဲ့စီရီကတဲလို့မပြီးသေးဘူးသူတို့ယင်ထဲမှာတော့စီရီကတဲပြီးနေပြီပါစီရီတို့ဗုဒ္ဓနုတ္တိဆိုတဲ့ဓမ္မစီရီဗုဒ္ဓရဲ့ဂုံတော်ကိုအောက်မေ့နေဆိုတဲ့စီရီဒီနေ့လည်းပဲကျေးဇူးတော်ရှင်မိုက်ဝန်းဆရာတော်ဟာစီရီနှစ်ခုကိုတပြိုင်တည်းထီတော်တင်တယ်မနေ့ကဆရာတော်အမင်းရှိသလိုပဲလေးနဲ့ကြည့်ပါအပေါ်ရံပဲကြည့်ရင်တော့မမြင်နိုင်ဘူးပထမဆုံးစေတီကတော့
คอนกรีตเนี่ยโอ๊กเนี่ยตันนี่เนี่ยเนาะตีซอกทาได้ธาตุสีดีอุฏฐิตาสีดีถ้าก็ยุทธุภิสิณทุกข์ก็တော့เสียรองอ่ะเตียริอันตรายไปดิเตียริอันตรายฮ้อดิไอ้ฮ้อดิอ่ะก็တော့หลูไดหลูไดเนี่ยนรงตาแท้กูพุทธะเนี่ยอติแท้ไปจริงลูกโลกแท้มาณีตะอ๋อเสียรออีอ่ะโหชั้นขึ้นนี่มาဖြစ်တဲ့ဟာကိုဟိုတက်တယ်ပဲပြောတယ်ခါတော့ငါရှမ်းလို့ပြောသွားတယ်ဘဝကိုကောင်းအောင်နေတက်တယ်ဆိုရင်တဲ့အဲစိတ်လေးချမ်းသာတယ်ဘသူနဲ့မှလည်းကြမ်းမဖြစ်ဘူးတဲ့စိတ်မထားတတ်ဘူးကောင်းအောင်မနေတတ်ဘူးဆိုရင်တဲ့ကိုမအဖွဲစည်းတွေတနတ်နဲ့အချင်းချင်းပြစ်ခတ်ပြီးတော့ရံဖြစ်နေတာနဲ့အတူတူပဲအဲ့ဒါဆရာတော်ကတက်တယ်ပဲပြောသွားတယ်ဆိုလိုတာကလူတိုင်းလူတိုင်းရဲ့အဲနှလုံးသားထဲမှာနော်အလဲလက်လန်းစင်ဆိုတဲ့ middle way မစ္စမဘူရာမက္ခင်ရှိပါတမ္မာဒိဋ္ဌိဆိုတဲ့ဓမ္မစေတီတမ္မာသင်္ကပ္ပဆိုတဲ့ဓမ္မစေတီအမြင်မှန် right attitude right emotion အစရှိတဲ့ right behavior right ethics ဆိုတဲ့ရင်းဒီဓာတ်တွေကျေးဇူးတော်ရှင်မိုင်ဖုံးဆရာတော်ဘုရားကြီးကလူတိုင်းလူတိုင်းရဲ့နှလုံးသားကိုတဲထားပေးခြင်းတာစီတဲထားပေးခြင်းအိမ်ကြံသွားရင်ညီပေါ်မှာတဲထားတဲ့စီတီကတော့ရှမ်းပြည်နယ်ဗုဒ္ဓထိုက်ကတော်ရဲ့စီတီပါနှလုံးသားထဲမှာတဲတဲ့စီတီကတော့ကိုယ်ပိုင်စီတီဖြစ်ပါတယ်အိမ်တိုင်းအိမ်တိုင်းမှာအဲ့ဒီစီတီပေါက်နိုင်တယ်ခီးသွားနေပြီအဲ့စီတီကပေါက်သွားတယ်ကိုယ့်ရဲ့နှလုံးသားထဲမှာပေါက်သွားတယ်အဲ့စီတီကိုတော့ဓမ္မစီတီလို့ခေါ်တယ်နော်ธรรมสีดิအဲ့တော့မိုင်းဖုံးဆရာတော်ဘုရားလည်းသူ့ရဲ့မွေးနေ့ဆိုရင်အဲဒီနေ့ကိုနှစ်ချိန်သုံးချိန်ဘုရားဝတ်တက်တယ်တခါတခါကိုသုံးနှစ်နှစ်နာရီလောက်အချိန်ကြာတယ်နောက်တရားလည်းဟောတယ်နာအနိစ္စဒုက္ခအနတ္တရှုခိုင်းတယ်မသေးခင်ဒီတရားလေးဟောထားတာနောက်နေ့ကျရင်ဟောလို့ရချင်မှရတော့မယ်ဒီလိုအမြဲတမ်းတတိပိရည်ရည်ပြီအဲ့ဆရာတော်ကိုကြီးညိုတဲ့တခါလေးပဲဘလို့ choice တွေလုပ်တော့ဆိုတော့တရားလှမ်းလာတဲ့လူတွေအစဉ်ပြေအောင်ဆိုပြီးတော့သရုတိတံလာပြီးတော့ကြွေးတဲ့လူတွေလည်းရှိတယ်ဆေးဝါးလာပြီးတော့ကုသပေးလူတွေလည်းရှိတယ်ဝေဝိဆာလာလို့လူတွေလည်းရှိတယ်အမျိုးမျိုးရှိတယ်ဒါတရားကိုယ့်ရဲ့ choice တွေပါကိုရွေးတယ်ဟာဘဝမှာကိုရွေးဒီတိုင်းနေနဲ့စိတ်တွေညစ်ပြီးတော့သူများကိုအတင်းပြောချင်လောက်အောင်ကိုကောင်းကမကြည်မလင်ဖြစ်နေတယ်ဆိုရင်ကိုကအဲ့ဒီလိုဖြစ်အောင်ကိုရဲ့စိတ်ကိုစိတ်အနေထားကိုလည်းအဲ့လိုပဲထားလို့နောက်ပြီးတော့စိတ်ညစ်အောင်လို့ပဲတွေးလို့တွေးတဲ့အကြောင်းအရာကိုလည်းပဲစိတ်ညစ်တဲ့ရှုထောင့်နဲ့ပဲတွေးတယ်စိတ်မညစ်တဲ့ရှုထောင့်နဲ့မတွေးဘူး It's all our choice our individual choiceအဲ့ဒီ choice ကိုကံတရားလို့ခေါ်တယ်။ခံတယ်။အကောင့်တွေအစိုးတွေအများကြီးရှိတယ်။ဘုဖို့အများအားပြောသလို80-20 theory ။ကောင်းနိုင်ဘဝမှာ80ခန်းတော့ရှိပါရနဲ့သူ့ကို၄ပုံတစ်ပုံပဲ attention ပေးဖို့ကြည့်ဖို့အာယုံဆိုင်ဖို့ကိုယ်ဆုံးဖြတ်20ခန်းတော့မရှိတဲ့အစမပြေမှုကိုတော့လေးစားအားပို့စိုက်ပြီးတော့သူ့အကြောင်းကိုတွေးတယ်သူ့အကြောင်းကိုပြောတယ်အဲ့လိုဖြစ်တဲ့ခါကျတော့ဒီ balance ကဘယ်ဘက်ကိုဖြစ်သွားအောင်ဆိုတော့အရင်တော့ကဘယ်ဘက်ကအားသာနေ positive thinking အားသာနေအခုကျတော့ negative thinking ပဲရောက်သွားတယ်ဒါဒီအားလုံးဟာကိုယ့်ရဲ့ choice ပါကိုယ် choice ပါနေစဉ်နေစဉ်မြတ်စွာဘုရားဘလောက်အထိပြောတာအောင်ဆိုတော့လူတယောက်ကကိုယ့်ကိုယ်တစ်ခုခုလာပြီးတော့မဟုတ်မမှန်ပြောတယ်ဆိုရင်အဲ့ဒါ तू ကနေပြီးတော့ကိုယ့်ကိုမြားနေလာပြီးတော့ပြစ်လိုက်တာအဲ့ဒီဟာတော့ဘယ်သူမှမလွန်ဆန်းနိုင်ဘူးတဲ့ဗုဒ္ဓလည်းမလွန်ဆန်းနိုင်ဘူးဗုဒ္ဓကိုကဲတဲ့လူတွေရှိတယ်လေနတ္ထိလောကေအာနိန္တိတော
လောကီထဲမှာအဝေးဖန်ဒီအရှုပ်ချမခံတဲ့လူမရှိပါဘူးတဲ့။ဘာကြောင့်ရနိုင်ဖြစ်ဖြစ်။ဒါပေမဲ့ तू ပြောတဲ့ခါမှာကိုကဒီလူကငါ့ကိုမဟုတ်မတရားလာပြီးတော့ပြောတယ်ဆိုပြီးတော့ကိုကကိုဒေါသဖြစ်အောင်အဲ့လိုဆက်တွေးမလား။ဒါမဟုတ်ဒီလူကတော့ तू စိတ်ဆင်းရဲနေလို့ထင်တယ်အဲ့ဒါငါသူရှေ့မှာသူအာယုံထဲမှာပေါ်လာတဲ့ခါကျတော့သူ့ရဲ့စိတ်ညစ်တဲ့ဟာကငါ့ကိုလာပြီးတော့ပြစ်မိတယ်ငါထက်ခက်သူ့ရဲ့ထက်ခက်ဖြစ်နေဒီပဋ္ဌာန်းဆက်ကသူအကုသိုလ်ပဋ္ဌာန်းဆက်ဖြစ်ပဋ္ဌာန်းထဲမှာအကုသိုလ်ပါတယ်လေအကုသလောဓမ္မောအကုသဓမ္မတာဟိတုပိစေနပိစယောအာရမဏပိစအများကြီးပဲပဋ္ဌာန်းဆိုရင်လူတွေကဟိုအကုန်လုံးကောင်းတဲ့အကြောင်းမပြောရခြင်းနဲ့အမှန်မဟုတ်မြတ်စွာဘုရားအမှန်တရားတွေအကုန်လုံးပြောထားတာအကုန်လုံးပြောထားတာအဲ့တော့သူတို့နဲ့ပဋ္ဌာန်းဆက်ကလည်းပဲအကုသို့နဲ့မှပဋ္ဌာန်းဆက်လာပြီးတော့ဆက်ပြီဒါမင်းအဲ့ဒီဟာကို positive ဖြစ်အောင်ဘယ်လိုတွေးနိုင်တော့ဘောသူ့မှာအဲ့မှာစိတ်ညစ်နေတယ်ထင်တယ်အလုံးမှာစိတ်ညစ်နေတယ်ထင်တယ်ဘဝမှာရှိတဲ့ pressure တွေ stress တွေကို manage မလုပ်နိုင်ဘူးထင်တယ်အဲ့ဒီလိုသူ့မှာဒုက္ခစိတ်ဒုက္ခဖြစ်နေတယ်ဆိုတာလေးကိုထည့်ပြီးတော့တွက်လိုက်တယ်ဆိုရင်သူ့ကိုဒေါသဖြစ်မဲ့စားကိုဘာဖြစ်သွားလဲကရုဏာဖြစ်သွားတယ် you have a chance to be compassionate ဒါကလည်းပဲ choice ပါ choice အဲ့တော့ဒီနေရာမှာကရုဏာဖြစ်ဖို့ choice လုပ်တယ်ဆိုရင်ကိုကတစ်ခါပဲအပြစ်ခံရတယ်မြားအပြစ်ခံရတယ်တစ်ခါပထမဆုံးအပြစ်ခံရတဲ့မြားကတော့လူတိုင်းလူတိုင်းကိုကကို healing လုပ်နေတယ်သူများပြစ်တာတစ်ချိန်ပဲဒါပေမဲ့ကိုယ့်အကကိုပြန်တွေးပြီးတော့တစင်းစင်းတွေးပြီးတော့ကိုယ့်အကကိုပြန်ပြီးပြစ်တဲ့များတွေအကြိမ်ကြိမ်ဒုတိယများတတိယများစတုထများဖြင်းစမများအဲ့ဒါကတော့ကုရခက်သွားပြီကုရခက်သွားဒါတွေကိုတိအောင်မြတ်စွာဘုရားကပေါ်ပေးထားတယ်လမ်းညွှန်ပေးထားတယ်ဒါကြောင့်ဖမုံးရဲ့မွေးနေ့မှာဒါတွေဒီဟာတွေဗုဒ္ဓဟောတာဗုဒ္ဓပေးထားတဲ့အသိဉာဏ်တွေလူတွေရရှိပါစေဆိုတဲ့စေနာဆိုတဲ့choice နဲ့ဆိုတဲ့ရွေးချယ်မှုနဲ့ဒီလုပ်ငန်းဒီ activity တွေကိုရွေးချယ်ခြင်းဖြစ်ပါတယ်။တန်ဃာတော်တွေကိုလည်းပဲဒီပင့်တယ်။တချို့နှစ်တွေဆိုရင်စာချဖိုးရင်းတွေကိုရွေးပြီးတော့ပင့်တယ်။အဲ့လိုပေါ့။ဒီနေ့ကျတော့ဒီမှာတင်မကဘူးဒီရန်ကုန်မှာလဲ16ရက်နဲ့20ရက်ရှိသေးတယ်အဲ့ဒါတော့ဘာဟောခေါ်တော့ခိုင်းဟမ် UMFCCI နော်ဟိုနည်းနည်းရှည်မမှတ်မိသေးဘူးအဲ့ဒီဟောမှာနေ့ရက်အဲမွေးနေ့ကျင်းပအောင်အဲ့ဒါတော့ဘာတော့ဆိုတော့တနင်္လာမှာရှိတဲ့စာသင်တိုက်တယ်အခုဒီနေ့ကြွလာတဲ့တန်ဃာတော်များလည်းဖျားတပြီတော့ဒီကနေ့လျှောက်ပါရယ်ဖျားဆရာတော်တို့စာအုပ်တွေလိုအပ်တယ်ဆိုရင် Facebook ကနေ December Telephone နဲ့ December ဖြစ်ဖြစ်ဈေးနေ့လောက်ပြီးတော့အလှူခံပါအကြောင်းအထိပို့ပေးပါမယ်ဒါကပထမဆုံးအလှူကတော့အဆက်ကွဲနဲ့20တာပထမဆုံးအလှူကတနင်္ဂနွေလုံးမှာရှိတဲ့စာတင်တိုက်တွေဆရာလေးတွေပဲဖြစ်ဖြစ်ဘုန်းကြီးတွေပဲဖြစ်ဖြစ်လိုအပ်တဲ့စာအုပ်တွေကိုအလှူခံဖုံးဖုံးတို့ကနေလှူပေးမယ်။ဒါဘယ်ကနေလာတော့ဆိုတော့ဖုံးဖုံးဓမ္မစရိယတန်းဘကုန်းမှာလောက်တော့ကံကောင်းလို့စောစောအောင်လား။အမှန်ဆိုရင်စာအုပ်မရှိဘူး။စာအုပ်မရှိဘူး။ translation တွေမရှိဘူး။မရှိတဲ့ခံကြတော့အဒီဘာသာပြန်နေမရှိတဲ့ခံကြတော့ဖုံးတို့အဆိုင်ရက်ကြီးတွေမှာနေ့ခင်း12နာရီနေ့2နာရီအထိဆိုရင်နားချိန်ရတယ်။အဲ့နားချိန်ဖုံးဖုံးမနားရဘူး။နားနေတဲ့စာသင်သားတွေရဲ့စာအုပ်ကိုငှားပြီးတော့ကြည့်ပါတယ်အဲ့တော့သူတို့ပြန်ပြီးတော့ဟို노비ဆိုရင်အဲ့သူတို့စာအုပ်ကိုပြန်ပြီးတော့ return လုပ်ရတယ်ပြန်ပေးရတယ်အဲ့ဒီလိုနဲ့စာအုပ်မအောင်လာတယ်ဘောပုံလည်းဒီလိုစဉ်းစားရပုံငါလိုပဲစာအုပ်မဝယ်နိုင်တဲ့ခရိုလေးတွေရှိမှာပဲစာသင်သားဘဝတော့ဘယ်သူမှအောက်ဆွဲဆရာတော့ဆိုတော့မသိဘူး
ဟုတ်တယ်မလားသူများတိအောင်လောက်တာတော့မဟုတ်ပါဘူးဒါပေမဲ့အတွေ့အကြုံတွေပြောပြတာလေဒီဟိုအဲ့လိုဟာမျိုးရှိဒီចောင်းဆောက်မယ်ဆိုရင်အများကြီးဆောက်ကြတယ်ဒါပေမဲ့အဲ့လိုစားလှူမယ်ဆိုရင်ဒါသိပ်ပြီးတော့ဟောမဖြစ်ဘူးဘုံမတခါကဘုံမတပည့်တွေပြောတယ်ဆရာတော်စာအုပ်တွေလည်းအများကြီးဝယ်တယ်စာအုပ်လည်းဈေးကြီးတာအေးဘလောက်ပေးရဒါရပေါင်20ပေးရတယ်ဒါရ US ဆိုတော့30ပေးရဒါ50ပေးရတယ်ဘုံမကပြောတယ်နင်ရေးတော့ငါ900ပေးစာအုပ်တစ်စာအုပ်ရေးဖို့ဘလောက်ခက်တော့စာအုပ်တုံးမပြောနဲ့အင်္ဂလန်နိုင်ငံမှာ23နှစ်နေမှာဘုံမစာအုပ်တော့ပဲရေးနေတယ်အောက်ဆွေတက္ကသိုလ်မှာရေးတဲ့ PhD စာအုပ်ကို Bloomsburyဒီ Harry Potter ရိုက်တဲ့ publisher သူကရိုက်ပြီ23နှစ်နေတာဒါပဲရေးနိုင်တယ်ဆောင်းပါးတည်းတော့ရေးနိုင်တာဟုတ်တယ်မလားစာအုပ်မရေးနိုင်ဘူးအဲ့တော့သူများရေးထားတဲ့စာအုပ်တွေကိုကြည့်ပြီးတော့ဘုံမဈေးမစစ်တော့ကိုယ်တိုင်ရေးရတာအရင်တော့စစ်တယ်အရန်စစ်တယ်စစ်တယ်အရန်စစ်ကိုယ်တိုင်လည်းရေးတဲ့ပုံကိုဖြစ်လာတဲ့ခါဆိုတော့မစစ်တော့အဲ့တော့ဒီ၄နှစ်အတွင်းမှာတရားဟောလို့လှူတဲ့ဓမ္မပူဇာတွေညာတဲ့ဓမ္မပူဇာတွေဒါရှမ်းပြည်နယ်ဗုဒ္ဓတရားသူရဲ့စာကြီးတဲ့ဖြစ်လာတယ်။သိန်းပေါင်း2000ကျော်ပါတယ်စာအုပ်ဖို့သိန်းပေါင်း2000အဲ့တော့ရှင်များအရန်များစာအုပ်တွေအရန်ဝယ်တာပဲသိန်းပေါင်း2000တချို့လူတွေကတရားတော်ထဲစီးဖို့ကဒီထက်၄၅ဆသုံးပါတယ်တာကလူထောင်ပေါင်းတောင်ပေါင်းနောက်ပြီးတော့ generation ပြောင်းများစွာတဲ့ invest လုပ်တာဘုံမများတယ်မထင်ဘူးနောက်ကိုယ်တိုင်လည်းပဲပြင်ပန်းခံပြီးတော့ဒီတစ်ခါအမေရိကန်ဟိုသွားတာလေဒီဟိုနှစ်ပတ်ဟိုတရားသွားဟောတယ်တရားသွားပြတယ်အားရချင်းဆိုဘုံမစာအုပ်ဆိုင်တွေသွားတယ် George Washington University သွားတယ်သွားတဲ့ခါကျမှသူတို့ကဟို basement လေးထဲမှာဘာမှသိမရှိဘူးအဲစာအုပ်တစ်ခုကောင်းတော့သူရခဲ့တယ်ဟို mindfulness နဲ့ပတ်သက်တဲ့ Harvard University ဟောသွားတယ်။နောက် Barnes & Noble သွားတယ်။အဲ့ဒါပေါ့ကြီးကြီးသေးသေးမှသွားတယ်။အဲ့ဒါတွေကိုယ့်ကိုပြန်တည်လာတယ်။ပြန်မှန်ခံပြီးတော့ဒီအထိပြန်တည်လာတယ်။အစားအသောက်တော့မတည်ဘူး။ချောကလက်တွေလှူတယ်ဘုံမထားဖြစ်ခဲ့တယ်။ဒီကနေပြန်သွားရင်လည်းတချို့ကပဲပုတ်ကြော်တွေငပိကြော်တွေလှူတယ်တကားရပြန်သွားဖုံးမပြန်ထုတ်တာပဲဒါတော့ဒီနေ့တော့တင်ရပြောစာအုပ်ပဲတည်သွားတယ် food for thought အုံနောက်အတွက်အစားအစာပဲတည်သွားတယ်အဲ့တော့အဲ့ဒီနေ့ရဲ့အဲ့ဒီအလှူတွေလုပ်မှာပေါ့နော်လှူမယ်ဒီနောက်အလှူတကူကတော့ကလေးတွေအုတ်ထင်းသူများအတွက်အတွေးခေါ်ပေးဖို့အဲ့ဒါမှမိဖလည်းပါတယ်အဦးကြီးဦးလေးလည်းပါတယ်အဖိုးဖွားလည်းပါတယ်အဖိုးဖွားလည်းအရေးကြီးဖိုးဖွားလည်းအဖိုးဖွားတွေကသူတို့ရဲ့မိကြီးကိုသူအရန် spoil လုပ်တတ်တယ်လေဖိုးဖွားလည်းပါတယ်ကလေးတွေကိုထိန်းရတဲ့ကြောင့်စာသင်တန်းကတန်ဃာတို့တွေဇာအဖိုးကြီးတွေလည်းပါတယ်ဆရာလည်းပါတယ်သူတို့တည်းရည်စူးပြီးတော့ဘုံဘုံဒီဟောပြောမှအဲထဲမှာဘုံလည်းပါတယ်ဆရာတော်ရှင်စေကိန်းနပါတယ်နောက်ပြီးတော့ကလေးသူကအမောက်ခံနေရောက်ပါတယ်ဟို education psychologist ပါတယ်နောက်ပြီးတော့disabled education ဟိုကလေးတွေကို education ဒီ specialized လုပ်တယ်အဲပုဂ္ဂိုလ်တွေပါတယ်အဲ့ဒီကနေပြီးတော့ဘုန်းဘုန်းတို့ဆွေးနွေးကြဆွေးနွေးပြီးတော့ဒါအသိဉာဏ်ပေးမှာပေါ့နော်အသိဉာဏ်ပေးမှာအဲ့ဒါကုသိုလ်တစ်ခုနောက်ဆုံးကုသိုလ်တစ်ခုကတော့စာအုပ်လာအလှခံတဲ့ဖုံးဖုံးနေဆရာလေးတွေတရားပွဲဒီဆွေးနွေးပွဲလာတဲ့ပုဂ္ဂိုလ်တွေအတွက်အဲ့ဒီမှာရင်ဟိုကြမ်းမဲ့စစ်စစ်ဖို့အတွက် team တစ်ခုထားတယ်အဲ့ဒီဇီဝေးတွေလုပ်ပါတယ်အဲ့တော့ဖုံးဖုံးမွေးနေမှာဖုံးဖုံးဘာတွေးအောင်ဆိုတော့ရက်ကနဲလာပြီးအချိန်လှုပ်ပြီးတော့ကောင်းတဲ့အလုပ်တွေလုပ်ရှမ်းစကား him hitzer him ဆိုတာကလူတာလူတာကသူများကိုသွားလူလောက်တာမဟုတ်ဘူးကိုယ့်ဟာကိုအချိန်လူပြီးတော့လောက်တာအချိန်လူပြီးတော့လောက်ဒီလာမယ်ဆိုဖုံးဖုံးနဲ့နေ
British Library town there. The Wheel of Life ဆိုတဲ့ article ကိုပုံမှန်ရေးတယ်မပြီးသေးဘူးဒီမှာလည်းပဲဒီဒီပွဲမှန်နေပဲခေါင်းအဲ့ article ပဲရောက်နေတယ် article ပဲအဲ့တော့ဆိုတာက you know we have many choices and which one we choose that's our responsibility and we are accountable for that ဟုတ်မွေးနေ့မှာတရားတော်နဲ့လျော်ညီအောင်ဆိုရင်တော့ငါနေရမယ့်ရက်ဒီရက်တွေနှစ်တွေနှဲသွားပြီတိတိညာတွေရရင်ဓမ္မတံဝေကရပါပြီအဲ့ဒီကနေအဲ့ဒီဟာကို motivation ယူပြီးတော့ also က professor တယောက်တဆောင်စီသွားတယ်တဲ့ဟာဆရာကြီးမယောဂါတခုကျွန်တော်တွေ့ရတယ်ကျွန်တော်ပြောရတော့စိတ်မကောင်းဆရာကြီးနောက်ထပ်နှစ်နှစ်ပဲနေရအဟုတ်လားဒီတိုင်းဆိုရင်တော့ကျွန်တော်ရေးချင်တဲ့အဘိဓမ္မကိုကျွန်တော်ဒီနေ့ပဲစရည်မယ်စစ်တက်ကြမယ်ဆိုရင် तू ကြနိုင်ပါတယ်စစ်တက်မကြဘဲနဲ့ तू ကပါဝင်ရွေးချယ်တာတော့ကြံတဲ့နှစ်နှစ်ကိုဘယ်လိုအသုံးပြုမယ်ဆိုတာအဲ့ဒါကိုအဲ့ choice ကို तू ကြည့်အဲ့တော့ညဆောင်ဖျားကမရဏတတိမြန်မြန်ပွားပါတည်ခြင်းတရားရှိရဆိုတာကိုယ့်အကိုခဏခဏတတိပေးပါဘာဖြစ်ဆိုတော့ our time is limited အချိန်တွေကအကန့်အသတ်ရှိပါတယ်အကန့်အသတ်မရှိတဲ့ပုံစံမျိုးနဲ့တထေသာပုံစံတစ်ခါတော့ပတ်စံသုံးနေလို့ဆိုရင်ဒီတထေသာသူကဆင်းရဲတာပဲဖြစ်သွားဘုံဘုံတို့ပကောတာနာမနိုင်မှာနေတော့အကြောင်းတကာကြီးဥတုတော်ဆိုတာဆဲလိုက်ကုန်သူအကြောင်းလာရင်ဆိုက်ခါခါသူကငါမှုပဲပြေးအဲ့ခက်တော့ဒီနေ့ကျတော့ဆိုက်ကားသမားတယောက်သူပြောတယ်အန်ကဲတဲ့အန်ကဲတားကကျွန်တော်ကိုတကြက်ပေးတယ်တဲ့အန်ကဲကျွန်တော်ငါမှုပေးဟုတ်တယ် तू ကတထေးသားငါကတထေးကတော့ငါမှုပဲပေးတထေးသားကတကြက်ပေးတယ်အဲ့တော့အချိန်ကိုတထေးလို့သုံးပါတထေးသားလို့မသုံးပါနဲ့ဒါကမွေးနေ့မှာဘုံဘုံတွေးတဲ့အတွေးပါမရဏတတိအကြောင်းတွေတွေ့တယ်။ဟောဒီနေ့မွေးနေ့အထိုင်းမှအနေနဲ့ရောလာပြီးတော့ဟောအလှလုပ်တဲ့ဆရာမကြီးထတ်တခင်မြင့်အများစုတော့မသိသေးဘူးဒီကဆရာတွေတော့မသိသေးဘူးဘုံဘုံကចောင်းသားဆောင်တွေနဲနေလို့ចောင်းသားဆောင်ကို Oxford ကဒီ college တွေပုံစံမျိုးအလဲကောင်းမှခွက်နဲ့ဒီ square ပုံစံနဲ့အဲ့ပုံစံဆောက်ဟိုအဝင်ဘက်မှာဆောက်ဟို landmark ဖြစ်စီရမယ်တနိုင်ငံလုံးရဲ့ landmark တွေဖြစ်စီအဲ့ဒီဟာမပြောရဲသေးဘူးသူများကဒီနေ့ကျတော့ပြောရဲပြီဘာဖြစ်ဆိုတော့ my daughter ခင်မြင့်ကဖုံဖုံကိုအားရှိအောင်တိန့်တထောင်လာပြီးတော့လှူထားတော့ဒါဖြစ်နိုင်ပြီဟောconference မွေးနေ့အလူရှင်ဦးအောင်စိုးသာတို့လည်းပဲဒီထိုင်းမှာနောက်ထပ်သိန်းတစ်ထောင်မှတည်ဒီဇိုင်းမထွက်သေးဘူးသိန်းနှစ်ထောင်ဘတ်ငွေ85တန်းလောက်ကုန်မယ်အဲ့တော့ကြက်ငွေဆိုရင်တော့ဘလောက်ကုန်မယ်မသိဘူးအများကြီးကုန်မယ်အများကြီးကုန်မယ်ဘုံဘုံအရင်တော့တော့ကြောက်တယ်ခုတော့မကြောက်တော့ဘူးကြောက်မဲ့စားအချိန်ကနည်းလာပြီဒီလိုကြီးကျယ်တဲ့အလုပ်တွေကိုလုပ်ရမယ်အချိန်လူပြီးတော့လောက်အောင်ဘုံမပြောနေတဲ့ဟိုနေဟိုအဲလစ်ဘတ်ရူးစ်ဗဲလ်ကိုမြေတန်းကိုးကားတဲ့အတိုင်းပဲ A small mind focus on people. Average mind focus on events. Great mind focus on ideas. အရော Architect နေနေဆိုရင်လည်းဒီ idea ကမြန်မာနိုင်ငံအတွက်ကောင်းပါတယ် Now idea တစ်ခုကလန်နံမျိုးရဲ့ great fire ဆိုတဲ့ရှိလန်နံမျိုးမိလောင်သွားတယ်။အဲ့ဟာကိုပြန်ပြီးတော့ဆောက်ဖို့အတွက် design ထုတ်တယ်။ architect ကြီးကသူပါပြောဆိုတော့ when we build let's build it forever ။ဆောက်တဲ့ဆိုရင်ထာဝရဖြစ်အောင်ဆောက်ကြမယ်။ဒီဟာကိုလည်းအဲ့ဒီတွေးခေါ်နေဆောက်။အခု
ခက်နေရာထိုင်ခြင်းအခက်အခဲတွေအများရှိနော်ဒါတိန့်တထောင်လူတဲ့ပုံကမှလူနိုင်တာမဟုတ်ဘူးနော်ကြက်တရားလဲလာပြီးတော့လူနိုင်ဒီထဲကိုဟုတ်ကြက်တရားနဲ့မကျင်နဲ့ဘူးတိန့်9000တော့လူကျင်နေဆိုရင်လည်းရတယ်အဲအဲ့ဒါလည်းရတယ်နော်ဟုတ် on home company မန္လေးကဥဆိုင်မောင်ထွန်းတို့ထွန်းနှမ်းမြတ်စိန်တို့သိန်း150လူတာကအဲ့ဒါတော့ဆောက်နေစေចောင်းသားမဟုတ်ဆရာအဆောင်ပါဆရာအဆောင်အဲ့ဒီဆရာအဆောင်နဲ့ဒီကမိုင်းတို့ကအခုနေတဲ့ဘုံမတို့အခမ်းနာလုပ်နေတယ်ဒီထမောင်ကြီးရဲ့အလူရှင်ပါထမောင်ကြီးမပြီးသေးဘူးအဲ့အဲ့ထဲကိုသူတို့ကထားပြီးဘာဖြစ်လို့တော့ဆိုတော့တနာသွားတယ်တဲ့ဘုံမတို့ဘာလို့တနာဆိုပိုက်ဆံပြတ်သွားတော့ဗုဒ္ဓဂါယနေပြီးတော့ဆောက်လို့ရေးလို့လေအိုင်ဖုန်းဆရာတော်ဆောက်ရင်းတယ်ဘုံတို့တိန့်တထောင်ချီထားတယ်တိန့်တထောင်ချီအဲ့ဒါနဲ့ဟာတနာပြီးတော့မန္လေးနေအပြေးလွှမ်းလာပြီးအတန်သွားမဲ့ဟာအပြေးလွှမ်းလာပြီးတော့ဘုံတို့အာမငယ်အောင်နောက်ထပ်တိန့်150နောက်ရန်ကုန်နေလာတဲ့တစ်ခါလဲပဲဒီတိုင်းပဲအဲ့တော့ဒါတွေဟာ choices တွေပဲအဲ့တော့နောက်ထပ်အရေးကြီးဆုံး choice တစ်ခုကတော့ဘာတော့ဆိုအတိတ်ကိုပြန်ပြီးတော့တွေးတဲ့နေရာမှာ negative ဖြစ်တဲ့ဟာပြန်တွေးမလား positive ဖြစ်တဲ့ဟာပြန်တွေးမလားဆိုတာပဲသူများအကိုတစ်ချက်လောက်စော်ကားမိရင်အဲစော်ကားမိတဲ့ဟာကခဏခဏပြန်တွေးမိတယ်ကိုကိုနှစ်ကြိမ်သုံးကြိမ်ချီးမွမ်းမိရင်အဲချီးမွမ်းတဲ့ဟာလေခေါင်းထဲမှာသိ register မဖြစ်ဘူးအဲ့ဒါကို psychology မှာ negativity bias လို့ခေါ်တယ်အဲ့ဒီ negative ထဲမှာကိုအများကြီး invest လုပ်ထားတာဒါကြောင့်အဲ့ဒီလိုမဖြစ်အောင်မြတ်စွာဘုရားကအမှန်မှကောင်းမွန်တဲ့အလေးထားတစ်ခုကိုသင်ပေးထားတယ်အမြဲတမ်းကြားနေရတဲ့အခါကျတော့ငပိုင်းများတော့ဟင်းဟုန်ဖြစ်နေတယ်အဲ့ဒီစကားကတော့အနုမောဒနာဆိုတာပဲမောဒနာဆိုတာ to rejoice အနုက again and again မောဒနာဆိုတာကကောင်းတာပြန်ထွေးပြီးတော့ positive thinking ပြန်လုပ်ဖို့အနုဆိုတာကမကြာခဏအဲ့တော့ဘုံမကဒီတစ်ခါမက်ဒရစ်တရားစခန်းမှာလေးမိနစ်တရားဆိုပြီးတော့သင်ပေးခဲ့တယ်။ဘာတော့queries to minister တင်တယ် meditation အဲ့ဟာကဒီနေ့ကို၄အရင်ကတနားထိုင်ခိုင်းတာလူတွေဈေးစစ်တော့မိနစ်30ဈေးစစ်တော့မိနစ်20 10မိနစ်6မိနစ်လည်းလုပ်ခဲ့3မိနစ်လည်းနေရာတိုင်းမှာသွားလုပ်တယ်အခုတော့ discount ပေးကြတယ်နောက်ဆုံးပဲ10မိနစ်မိနစ်အေးရထားလာပြီဆိုရင် sorry မိနစ်အေးရနေနိုးလာပြီဆိုရင်မထသေးခင်လူကဒီနေ့လောက်မှအလုပ်အကြောင်းပဲတွေးတယ်တွေးပြီဆိုရင် stress ပဲတက်တယ်မပြီးသေးတဲ့အလုပ်ပဲတွေးတာဟုတ်ပြီးတဲ့အလုပ်တော့မတွေးတော့လက်ထက်မှာမရှိတဲ့အရာပဲ तू ကစိတ်က focus လုပ်နေလက်ထက်မှာရှိရကျွန်တော် तू ကဟို you take it for granted ဘောဘောဆက်ဖြစ်သွားတယ်အဲ့ဒါကြောင့်အဲ့ဒီ10မိနစ်အတွင်းမှာမနေ့ကကိုပြီးခဲ့တဲ့အလုပ်တွေအရင်တစ်ပတ်ကပြီးခဲ့တဲ့အလုပ်တွေအရင်လအရင်နေ့ကပြီးခဲ့တဲ့အလုပ်တွေတစ်ခုတွေးပါအိမ်မှာဆိုရင်ကိုလှုပ်ပြီးတဲ့ဟာနောက်ပြီးတော့ကိုမိသားစုလှုပ်ပြီးတဲ့ဟာအဲ့ဒါတွေးပါတွေးပြီးတော့ထားတယ်ဆိုရင်ဒါတနေ့တာကိုမုဒိတာနဲ့စလိုက်တာ positive thinking positive emotion နဲ့စလိုက်တာစန္ဒီဆိုင်တခြင်းပါဆိုတော့နေ့သစ်ဆိုတာလေတချို့ကနေ့သစ်ကိုမမိလိုက်ဘူးကြိုးဆိုဖို့အစင်သစ်မဖြစ်ဘူးဘာဖြစ်နေတော့မနေ့က negative thinking negative emotion တွေလွမ်းနေလို့လွမ်းနေလို့ဒါတော့ဖုံးဖုံးကထည့်ပြောတာပေါ့နော်သူ့ကို commentary လုပ်တာပေါ့အဲကြောင့်အဲ့လိုမဖြစ်အောင်ကိုယ့်ရဲ့ emotion ကို liberate လုပ်တဲ့အနေနဲ့ positive thinking လုပ်အောင်နောက်တစ်ခုကအလုပ်မသွားခင်အလုပ်မသွားခင်လည်းပဲဒီလိုပဲအလုပ်မှာကိုမပြီးသေးတဲ့ဟာတွေပဲကိုက to do list ထဲမှာထည့်ထားတာအလုပ်ဆဲမှာမပြီးသေးတဲ့အလုပ်ထဲမှာအလုပ်မှာကိုလုတ်ပြီးတဲ့ဟာကြတော့ဘယ်သူမှမတွေးတော့
to do list ထဲမှာဆိုရင်ဈေးနှောင်ဖြတ်ထားတာလေဈေးနှောင်ဖြတ်ထားတာအဲ့ဒါကြောင့်အလုတ်သွားမယ်ဆိုရင်လည်းကိုလုတ်ပြီးတဲ့အလုတ်ကိုဂုံယူတဲ့အချက်လေးအဲ့ဒါလေးတွေးပြီးတော့ပါပါအဲ့တော့အလုတ်ကို positive thinking နဲ့မုဒိတာနဲ့သွားတာဖရေသည်ဟိုတင်းတယ်တထေးတယ်ဒါအရေးကြီးတယ်အဲဟုတ်တယ်တော့မခိုင်တော့လည်းရေးကြီးတယ်လက်ထားမှာဖုံးဖုံးနှင်း50မွေးနေ့ကလေးစားပြီးတော့သွားစေသွားအလူလေသွားစေကုသမှုအလူသွားပြီးတော့လှုပ်ပေးတယ်နောက်ပြီးတော့စေချောင်းကလေးလည်းအပ်ပေးတယ်ပြညာသင်ပေးတယ်အဲ့ဒါများများတွေးရမယ်အဲ့လိုများတွေးတဲ့အခါကျမှ you have more immunity inside လေမဟုတ်ရင်အလုတ်သွားမယ်ဆိုမလုတ်တဲ့အလုတ်ပဲတွေးတဲ့အခါကျတော့stress ပဲရှိတယ်။နောက်ဒါ1မိနစ်ရှိသွားရင်နောက်တတိယ10မိနစ်ကျတော့အလုတ်အနေပြီးတော့အိမ်ပြန်မယ်ဆိုရင်ကိုယ်အလုတ်ကိုကြည့်တဲ့အခါမှာအလုတ်ပိတ်ခံပြီးမှပြီးခဲ့ပြီးသွားတဲ့အလုတ်ကိုကြည့်ပြီးတော့ကိုယ့်အကူ10မိနစ်မုဒိတာလုပ်ပါတယ်။မဟုတ်ရင်တော့လူတွေကဒီဟာမပြီးသေးဘူးမနေ့ပြန်ဆက်လုပ်လို့ဆိုမပြီးသေးတဲ့အလုတ်ကိုပဲကောင်းထဲမှာတန်နဲ့ရိုက်ချလို့ register လုပ်။အဲ့ဒါအိမ်ကို stress နဲ့ပြန်သွားတယ်အလုတ်ကို stress နဲ့လာတယ် door to door relation ကို stress ပဲအဲ့ဒီဟာကိုပြောင်းပြောင်းခံခုအခုအဲ့ရဝင်တော့မယ်ဆိုရင်အလုတ်အနေပြန်လာကြတာအလုတ်ကြောင့်ပြောကြဆိုကြအဲ့လိုလုတ်တဲ့အခါမှာကောင်းတာရမကောင်းတာရပြောတယ်မကောင်းတာပဲကောင်းတဲ့မှာနေတတ်တယ်ကောင်းတဲ့ဟာဆိုတိတ်ပြီးတော့သတိမထားမျိုးအဲ့ဒါကြောင့်အဲ့ဒါလည်းပဲ10မိနစ်လောက်အချိန်လေးယူပြီးတော့ကောင်းတာထပ်တွေးပါတယ်၄မိနစ်ပဲ၄မိနစ်ဟောအနုမောဒနာဆိုတာဒါပြောတာနော်အခုရေစက်ချမယ်ဆိုရင်ရေစက်ချတာကဒါကိုပြောတာမဟုတ်ရင်ဒီလိုရေကိုတွန်းလိုက်တာရေပဲကုန်တယ်ရေပဲအလကားဖြစ်တယ်ရေပဲအလဟတဖြစ်တယ်နော်အဲ့တော့ရေအလဟတမဖြစ်အောင်အနုမောဒနာစိတ်ထက်လေးကိုထက်ထားနော်ဒီတိုင်းမှာအဆင့်အမြင့်ဆုံးအနုမောဒနာကတော့တဲ့ဒီကိုယ့်ရဲ့ကိုယ့်ရဲ့ကောင်းကွက်ကိုကြည့်ပြီးတော့ positive thinking ဖြစ်တာဒါ average ပဲရှိသေးတယ်ဒီထက်ပိုပြီးတော့မြင်လာတော့ကိုယ့်နဲ့မတည့်တဲ့လူကိုယ့်ကိုမကောင်းပြောဖို့တဲ့လူကိုယ့်နဲ့ပြိုင်ဖက်သူတို့ရဲ့ကောင်းကွက်ကိုမြင်နိုင်ပြီးတော့သူတို့ကိုမုဒိတာဖြစ်နေတယ်ဆိုရင်တော့ကိုယ့်ရဲ့ emotion ကမတုံ့လှုပ်နေတော့တာကတော့ပြင်မစိုးတရားသတိပဋ္ဌာန်တရားနေလားတရားလည်းရှိသွားပြီအကုန်လုံးကိုမုဒိတာလုပ်ပါတယ်ဒီပုံရဲ့မွေးနေ့မှာမနေ့ရက်ဒီနေ့ရဲ့အဲ့ဒါကမခန့်ချီဆုံးကျော်အတိုင်းတို့ဟိုမြေမှာကွန်ပစ်မိသားစုသူတို့လည်းပဲဒီနေ့လာပြီးတော့ဟိုတဲ့မွေးနေ့အလူရှင်ဒီမနေ့ပိုင်း blessing လုပ်တဲ့အလူရှင်ရောနောက်ဒီနေ့PAC အောင်တဲ့ဘုံမွေတစ်ဖက်နှစ်ပါးဟိုရောလာပြီးတော့ဒီအလူလုတ်တဲ့အလူရှင်တွေ Family မိသားစုတို့နောက်ပြီးတော့ဇေယျနဲ့ Company ကိုဇေယျနဲ့မခိုင်တို့မိသားစုနဲ့အခြားအလူရှင်တွေသူတို့ကိုဒါမုဒိတာကလုတ်တယ်။နောက်မနေ့ပြန်ကြရင်ကထိန်ရှိတယ်လေ။အဲ့ကထိန်လည်းပဲကိုကမုဒိတာလုတ်ပါ။ဆိုလိုတာက You have to reach beyondအဲ့လိုလုပ်တဲ့ခံကြမှာစိတ်ဆင်းရဲနိုင်တဲ့အရာတွေအကုန်လုံးကိုကိုယ်ကတားဆီးထားတာဒါလေးအရေးကြီးတယ်ကဲအားလုံးကြမ်းချမ်းသာကြပါစေဒီဆက်ချမယ်လိုက်ဆိုကြနော်အရှင်ဖေယားတပည့်တော်တို့သည်အရှင်ဖေယားဤမွေးနေ့ကိုအကြောင်းပြု၍ဌာနကုသိုလ်ပညာပါရမီကုသိုလ်ဝိယဝိစာကုသိုလ်သီလကုသိုလ်တရားဆွေးနွေးခြင်းဓမ္မသဝနာကုသိုလ်ဘာဝနာကုသိုလ်ကုသိုလ်ကောင်းမှုမြတ်ပေါင်းစုတို့ကိုပြုစုပြီးပါ၏အရှင်ဖရာပြုပြုသမျှကုတလာသည်တပည့်တော်တို့အားလုံးနေစဉ်ဘဝ၌
စိတ်ညစ်မှုစိတ်ဆင်းရဲမှုစိတ်ဖိစီးမှုအားလုံးဖြေရှင်းပေးနိုင်တော်မြတ်ဗုဒ္ဓ၏အလယ်လတ်လမ်းစဉ်မစ္စိမပရိပရာတရားတော်များကိုလင်းမြတ်စွာထီရောက်စွာကျင့်ကြံကြုတ်ကုန်အားထုတ်နိုင်ကြပါစေ။အားထုတ်နိုင်ကြ၍မိမိအကျိုးသူတပါအကျိုးမိသားစုအကျိုးတိုင်းပြည်အကျိုးလူသားအကျိုးတို့၍တို့၍သေဖို့နိုင်သောပုဂ္ဂိုလ်ထူးပုဂ္ဂိုလ်မြတ်ဖြစ်ရပါစေသာအရှင်ဖေရာယနေ့ယခုဖြူဖြူသမျှကုသလဤအဖို့ဘာကကိုထင်ရှားရှိမရှိကုန်သောအမိအဖအဖိုးအဖွားဆရာသမားဆွေမျိုးညာတကာအစထား၍31ပုံကျင်လည်ကြကုန်သောဝေနေယသုခိတဒုခိတတထဝါအပေါင်းတို့အမြအမြဒေဝိငါပါဤအမြရ၍ကိုစိတ်နှပြကြံကြံမာမာချမ်းချမ်းသာသာရှိကြပါစေသောအာလုံးခြားခြားသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သောသာဓုသာဓုကုသိုလ်မိတ္တိနိုင်မိအမိနာမောကသတကလေသံဖာမိမာလိုက်ဆက်ကံပါတံစေတံလုံးနိုင်ခြင်းပြီးခြင်းသာသင်္သာခြင်းကုန်ဝိနေယသတဝါမေစัจ java လာအနတ္တစัจ java လာတံစေကံတော်ဟုံဟုံจုံจုံสาธุอนุโมทนาไลหับกุศโลพรดีเพิ่งเบ่งกันเซ็งเซ็จากรรมเลยตานอสาธุสาธุทานะญาณศีลญาณภาวนาญาณเท่าเจ้ากาทั้งเส้นทั้งลงอย่าดูคงดูง่ายพิมอำไรคุณหิมอำไรสัตวะหิมอำไรย้อนผักพังไว้ในมาโคใจเฮากาโทเต้าหอเดียวซึสาอามาตานิปานะทีกัดเย็นสักกรรมเลยตาสาธุสาธุสา